ကျွန်တော်လာလို့ရှိရင်နောက်မှတွေ့ရအောင်ဒီဟုတ်တယ်ဒီဟိုလိုပဲစူပါလိုပဲဒီနောက်မှာကျိုးရှိတယ်ကျွန်တော်တို့ဒီအဲကျိုးကြီးနှစ်ချောင်းနောက်မှာဆင်းထားလိုက်လေ